င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီဇင်ဘာလ4ရက်နေ့အတန်လွင့်အစီအစဉ်ကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာနာဒီနေ့သတင်းတွေထဲမှာတော့ဒီမော့ဆိုမြို့နယ်ထဲမှာတိုက်ပွဲပြင်းထန်ခဲ့ပြီးတော့စစ်ကောင်စီကလေရင်နဲ့အကြိမ်20ကျော်တိုက်ခိုက်ခဲ့ပါတယ်။ကရင်မျိုးသားအစည်းအုံး KNU နယ်မြေထဲမှာတော့နိုဝင်ဘာလအတွင်းတိုက်ပွဲပေါင်းအကြိမ်ကြီး100ကျော်ဖြစ်ပွားခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်မှာရက်ဆိုင်ထားတဲ့မာဘာအလားဆင်ကြောက်ထုတ်လုပ်ရေးကိုဗီယက်နမ်ကုမ္ပဏီတစ်ခုနဲ့ဖက်ဆက်လုတ်ကင်တော့မဲ့အကြောင်းသတင်းပေးပို့ချက်နေရက်ကိုပြန်သွားတဲ့ရှမ်းပြည်နယ်မြောက်ပိုင်းတီဘောမြို့နယ်ထဲကစစ်ပေးရှောင်တွေဘာတွေကိုစိုးရိမ်နေကြတယ်လဲဆိုတာနဲ့လှုပ်ရှားမှုတွေပညာပေးမှုတွေကြားရရပဲအမျိုးသမီးတွေပေါ်အကြမ်းဖက်မှုတွေကဘာလို့ဆက်ရှိနေရတယ်လဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆမ်နော်ကနေတင်ဆက်ထားပါတယ်ကင်းနီပီဒီမိုဆိုမြို့တွင်းမှာစနေနေ့မနက်ပိုင်းကစလို့တနေ့ကုန်တိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပြီးတဲ့နောက်စစ်ကောင်စစ်ဘက်ကလေကြောင်းနဲ့ဘုံကျဲတိုက်ခိုက်မှုအကြိမ်ပေါင်း20အထက်ရှိခဲ့တယ်လို့မြေပြင်သတင်းအချက်အလက်တွေကသိရပါတယ်။ညနေ3နာရီမှာတိုက်လေရင်နှစ်စီးနဲ့8ကြိမ်၊4နာရီမှာတိုက်လေရင်နှစ်စီးနဲ့3ကြိမ်၊ည9နာရီကျော်မှလည်းတိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲနဲ့စစ်တပ်ကလေကြောင်းနဲ့ပစ်ခတ်နေပြီးပစ်ခတ်အတန်တွေဟာဒီမော့ဆိုမြို့နဲ့လွယ်ကော်မြို့မှာနေထိုင်သူတွေကပါကြားနေရတယ်လို့လွယ်ကော်မြို့မှာနေထိုင်သူတွေကဆိုပါတယ်ဒီမော့ဆိုမြို့နယ်ကြာဖူတော်ကျေးရွာမှာစစ်ကောင်စီကစစ်ကြောင်း3ကြောင်းနဲ့အင်အားအလုံးရင်သုံးပြီးတော့ထိုးစစ်ပြန်ဆင်လာတဲ့အတွက်တနေ့ကုန်နေ့ပါတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့တယ်လို့ဒီမော့ဆိုပြည်သူ့ကာကွယ်ရေးတပ်ဒီမော့ဆို PDF ကဒီဇင်ဘာလ3ရက်နေ့စနေနေ့ညနေပိုင်းမှာထုတ်ပြန်ထားပါတယ်ကရင်မျိုးသားအစည်းအရုံး KNU ထိန်းချုပ်နယ်မြေဖပွန်ခိုင်တပ်မဟာ9နယ်မြေထဲမှာတော့စစ်ကောင်စီတပ် BGF တပ်ဖွဲ့နဲ့ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL တပ်တို့အကြားနိုဝင်ဘာလ1ရက်အတွင်းမှာတိုက်ပွဲပေါင်းအကြိမ်ကြီး100ကျော်ဖြစ်ပွားခဲ့တယ်လို့တပ်မဟာ9ကသတင်းထုတ်ပြန်ပါတယ် KNU ဖပွန်ခိုင်အတွင်းစစ်ရေးဝင်ရောက်လှုပ်ရှားပြီးလူခွင့်ရေးချိုးဖောက်မှုတွေကိုဆောင်ရွက်နေတဲ့စစ်တပ်နေကြာဆောင်တပ် BGF တို့နဲ့ KNL တပ်မဟာ9တို့အကြားမှာနိုဝင်ဘာလ1ရက်နေ့ကနေ30ရက်နေ့အထိတလအတွင်းတိုက်ပွဲပေါင်း116ကြိမ်ဖြစ်ပွားခဲ့တာပါ။အဲ့ဒီတိုက်ပွဲတွေအတွင်းစစ်ကောင်စီတပ်နဲ့ BGF တပ်ဖွဲ့တွေဘက်က69ယောက်သေဆုံးပြီးတော့51ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ချက်တွေမှာပါရှိပါတယ်။မေကောတောင်လမ်းပေါ်မှာဒီဇင်ဘာနေ့နဲ့ညပိုင်းကစစ်ကောင်စီရင်တန်းကိုကြားဖြတ်တိုက်ခိုက်ခဲ့တယ်လို့ကြားကွန်မန်ဒိုအထူးတပ်ဖွဲ့ KNLA TCSGF ကတလွန် Times ကိုပြောပါတယ်။အဲ့ဒီနေ့ည9နာရီလောက်မှာမိတ်ဘက်ကနေပုတ်ပြင်းဘက်ကိုဆင်းလာတဲ့စစ်ကောင်စီအင်အား100ကျော်ပါတဲ့ကား9စီးပါရင်တန်းကိုကြားကွန်မန်ဒိုအထူးတပ်ဖွဲ့ကကြားဖြတ်တိုက်ခိုက်ခဲ့တာဖြစ်ပါတယ်စစ်ကောင်စီရင်တန်းကြားဖြတ်တိုက်ခိုက်ခံရတာကြောင့်နှစ်ဖက်ပြန်လည်ပစ်ခတ်မှုနိုင်ရွက်အကြာဖြစ်ပွားခဲ့ပါတယ်အဲ့ဒီတိုက်ခိုက်မှုတွေမှာစစ်ကောင်စီတပ်ဖွဲ့ဝင်10ယောက်ထက်မနည်းထိခိုက်တေဆုံးနိုင်တယ်လို့ကြားကွန်မန်ဒိုအထူးတပ်ဖွဲ့တာဝန်ရှိသူကပြောပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမိုးမိတ်မြို့နယ်အတွင်းမှာဖြစ်ပွားခဲ့တဲ့ထိတွေ့တိုက်ပွဲတွေကြောင့်စစ်ကောင်စီဘက်ကအကြဆုံးများတယ်လို့ဒေသခံတွေကပြောပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလ26ရက်နေ့နဲ့29ရက်နေ့တို့မှာမိုးမိတ်မြို့နယ်လွယ်မောက်ရွာခါခေရွာအနီးမှာစစ်ကောင်စီတပ်ဖွဲ့ခလာရ206348ခမရ113တပ်တွေနဲ့ကချင်လွတ်လပ်ရေးတပ်မတော် KIA PDF ပူးပေါင်းတပ်ဖွဲ့တို့အကြားမှာထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကအကြဆုံးများခဲ့တာဖြစ်တယ်လို့မိုးမောက်ဒေသခံအမျိုးသားတယောက်ကရှမ်းတန်တော်စင်ကိုပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရလက်ထက်ကရပ်တန့်ထားခဲ့တဲ့ရခိုင်ပြည်နယ်တောင်ကုန်းမြို့နယ်ကရခိုင်ရိုးမပေါ်မှာတည်ရှိတဲ့နေပူတောင်ကမာဘယ်အလားဆင်ကြောက်ထုတ်လုပ်မှုစီမံကိန်းကိုတော့စစ်ကောင်စီကပြန်လည်ထုတ်လုပ်ဖို့ပြင်ဆင်နေပါတယ်။အသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနကအေးမြတ်ခိုင်ကသတင်းပေးပို့ထားပါတယ်။
အခုလိုပြန်လေထုတ်လုပ်နိုင်ဖို့အတွက် BNN နိုင်ငံက SMCO ကုမ္ပဏီနဲ့စစ်ကောက်စီတို့ဟာကြောက်ထုတ်လုပ်မှုအပေါ်မှာခွဲဝေစနစ်နဲ့စာရှုပ်ရှုပ်ဆိုခဲ့ပြီးပူတိစီမံခန့်ခွဲရေးကော်မတီတရက်ကိုဖွင့်စည်းထားတယ်လို့စစ်ကောက်စီရဲ့ပြည်ထောင်စုဝန်ကြီးရုံးကထုတ်ပြန်ခဲ့ပါတယ်။အဲ့ဒီနေပူတောင်ကအလားစင်မပီကြောက်ထုတ်လုပ်မှုကို2012ခုနှစ်ကစတင်ကဦးသိန်းစီအစိုးရက BNI ကုမ္ပဏီတစ်ခုဖြစ်တဲ့ SMCO ကိုနှစ်ပေါင်း20ကြာထုတ်လုပ်ရောင်းချခွင့်ပြုခဲ့တာဖြစ်ပါတယ်။နေပူတောင်စီမံကိန်းကိုဒေသခံပြည်သူတွေအတွက်အကျိုးခံစားခွင့်ရှိတဲ့စီမံကိန်းမဟုတ်လို့2013ခုနှစ်ကစတင်ပြီး2015ခုနှစ်အထိတဘဝပတ်ဝန်းကျင်ထိန်းသိမ်းရေးဆောင်ရွက်နေသူတွေထောင်နဲ့ရှိပြီးတော့၃နှစ်ကြာကန့်ကွက်ဆန္ဒပြခဲ့ကြပါသေးတယ်။အဲဒီနောက်2018ခုနှစ်အရောက်မှာတော့နေပူတောင်ကထုတ်လုပ်တဲ့အလားစင်မပေးကြောက်တွေဟာအရေးအသွေးညံ့ပြင်းပြီးတော့ရောင်းတဲ့မဝင်လို့ထုတ်လုပ်တဲ့ကုမ္ပဏီမှာတွက်ရှိမကိုက်လို့ဆိုပြီးကုမ္ပဏီဘက်က NLD အစိုးရစီမစီမံကိန်းရပ်ဆိုင်ခွင့်တောင်းပြီးတော့အခုလိုရပ်တန့်ခဲ့တာကိုအခုတဖန်အာဏာရှင်စစ်အစိုးရကပြန်လည်လုကင်ဖို့အတွက်ပြင်ဆင်နေတာဟာဒေသခံတွေရဲ့အကြိုးထက်စစ်ကောင်စီရဲ့အကြိုးကိုရှေ့ရှုကာပြည်သူတွေကိုဂရုမစိုက်ပဲလှုပ်ရှင်တယ်လို့လုပ်မယ်ဆိုတဲ့သဘောဖြစ်တယ်လို့နေပူတောင်စီမံကိန်းပိတ်တင်ရေးကန့်ကွက်နေတဲ့တောင်ကုန်းဒေသခံတို့ကဝေဖန်ပြောဆိုပါတယ်ကတော့ဗဇုံပြရပါလို့ဆိုပြီးအာနာရှင်တို့ရဲ့လောက်ရက်ကတော့အဓိကတော့အာနာရှင်တို့ရဲ့လောက်ရက်ကတော့အဓိကတော့ပြည်သူကိုဂရုမစိုက်လို့သူတို့လှုပ်ချင်တယ်လို့လှုပ်တယ်ဆိုတဲ့သဘောပဲလို့ကျွန်တော်အဲ့လိုသုံးသပ်တယ်ဒီစီမံကိန်းကိုပြန်လှုပ်လိုက်လို့ဒေသခံပြည်သူတွေအတွက်အကျိုးခံစားခွင့်ဒေသဖွံ့ဖြိုးရေးကိစ္စမှာတော့ကျွန်တော်ကတော့ရှိလိမ့်မယ်လို့တခုမှမမြင်ပါဘူးနေပူတောင်ကကြောက်တွေကို1983-84ခုနှစ်တွေကလန်ခင်ကြောက်တွေအဖြစ်ပြုလုပ်ဖို့အတွက်မိုင်းတွင်နယ်ဖောက်ခွေခဲ့တဲ့အတွက်ကြောင့်ကြောက်တွေဟာအရင်ကလေးကအရေးအသွေးမကောင်းတော့ဘူးလို့လည်းသိရပါတယ်။နေပူတောင်ကထွက်ရှိတဲ့အလားစင်မပေကြောင့်အမျိုးအစားဟာမြန်မာနိုင်ငံမှာရှားပါးကြောင့်အမျိုးအစားဖြစ်ပြီးတစ်နှစ်ကိုမက်ထရစ်တန်ရှင်ပေါင်း8650တန်အထိထုတ်လုပ်နိုင်တယ်လို့သိရပါတယ်။နေရက်ကိုပြန်သွားတဲ့တီဘောမြို့နယ်ကုန်းတာကျေးရွာကစစ်ပေးဆောင်တွေဟာကျေးရွာအနီးမှာစစ်သားတွေကနေရာယူစခန်းချထားလို့စိုးရိမ်ကြောက်လန့်စိတ်တွေနဲ့ရွာထဲမှာနေနေကြရပါတယ်။ရွာအနီးမှာစစ်သားတွေရှိနေသေးလို့လက်ရဲကိုမတွားရဲပဲကြောက်လန့်နေကြရတဲ့အပြင်စာတင်ကျောင်းတွေလည်းပိတ်ထားရစေဖြစ်ပါတယ်။ဒီကျောင်းနဲ့ပတ်သက်တဲ့သတင်းအပြည့်စုံကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သူနန်းနောင်နောက်ကစုစည်းတင်ဆက်ထားပါတယ်။အနာတိန်စစ်ကောင်စီတပ်ဖွဲ့နဲ့ရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တပ်မတော် SSPP SSA တို့ရဲ့ထိတွေ့တိုက်ပွဲဖြစ်ပွားမှုတွေကြောင့်ရွာခံ300ကျော်ဟာနိုဝင်ဘာလ25ရက်နေ့မှာဒီပေါ်မြို့ပေါ်ကိုဆစ်ဆောင်ထွက်ပြေးရပါတယ်။300ကျော်တဲ့အခါမှာတော့နေရက်ကိုပြန်ခဲကြပြီးနေရက်ပြန်ရောက်တဲ့ဆစ်ဆောင်တွေကရွာရဲ့အနီးပတ်ဝန်းကျင်မှာစစ်တားတွေရှိနေသေးတာကြောင့်စိုးရိမ်ကြောက်လန့်နေရတယ်လို့ဒေသခံတွေကဆက်ပြောပါတယ်။အဲ့ဒီလိုစစ်တားတွေရှိနေတဲ့အတွက်ကြောင့်ဒေသခံရွာသားတွေဟာလေယာဉ်မြေကိုမတွားရဲသလိုစာတင်ကျောင်းတွေလည်းပိတ်ထားရတယ်လို့ကုန်းကြရွာခန့်အမျိုးသမီးတဦးကရှမ်းစကားနဲ့ပြောဆိုထားပါတယ်ကျမတို့ရွာထဲပြန်ရောက်ပြီးကိုအိမ်ကိုနေနေရပေမဲ့လေယာဉ်တွေမတွားရဲသေးဘူးဒီချိန်ကစပားတွေနန်းတွေယူရမယ့်ချိန်ဖြစ်နေတယ်စစ်သားတွေကရွာပြင်မှာရှိနေလို့အိမ်ဝင်းထဲမှာပဲနေကြတယ်လက်နဲ့တွေရမ်းပစ်မာလာဖမ်းကြမှာကြောက်လို့စာတင်ကြောင်းတွေကလည်းမဖွင့်ဖြစ်သေးဘူးဆံမတွေလည်းဒီဘောမျိုးပေါ်ရှောင်ထွက်သွားပြီစစ်သားတွေကအဲ့နေရနားတွေမှာရှိနေလို့ရွာသားတွေကလေးတွေရောကြောက်နေကြတယ်ကုန်းတာကျေးရွာအနီးလှုပ်ရှားတဲ့အာနာသိန်းစစ်ကောင်စီတပ်ဖွဲ့ဟာခလာရ68နဲ့နှစ်တုံးတက်တွေဖြစ်ကြတယ်လို့ဒေသခံတွေကပြောပါတယ်နေရပြင်ရတဲ့ကုန်းတာစစ်ပေးဆောင်တွေဟာစစ်ဆောင်နေရတဲ့အချိန်နေထိုင်စားကြောက်မှုအခက်ခဲတွေကြောင့်စိုးရိမ်ကြောက်လန့်မှုတွေကြောင့်နေရက်ပြန်ရတယ်လို့တီးရပါတယ်။စာတင်ကျောင်းဝန်းအတွင်းနဲ့ကျေးရွာရဲ့အနီးပတ်ဝန်းကျင်မှာရှိနေတဲ့စစ်သားတွေကိုတက်ဆုပ်ပေးစီလိုတဲ့အကြောင်းနဲ့လက်နဲ့အတွင်းအကြံတွေကိုလည်းရှင်းပေးစီလိုတဲ့အကြောင်းအမည်မဖော်လိုသူဒေသခံအမျိုးသားတဦးကရှမ်းစကားနဲ့ဆက်ပြောပါတယ်။အခုလိုစစ်သားရှိပေမဲ့ဘာလို့ရွာပြန်လဲဆိုရင်ကျွန်တော်တို့စစ်ဆောင်ရတာအနေဆင်းရဲအစားဆင်းရဲတယ်စစ်ဆောင်300အတွက်တနေ့နနစာကိုစံအိတ်တအိတ်ကုန်တယ်ဟင်းတွေလည်းဖြစ်တယ်လို့ပဲစားရတာဒါကြောင့်အရေးစွန့်ပြီးနေရပြန်တာစစ်သားတွေရွာနာမရှိရင်တော့ကောင်းတာပေါ့တောင်းလဲတောင်းဆိုပါတယ်ဒီပေါ်မျိုးနဲ့မှာအာနာသိန်းစစ်ကောင်စီတပ်ဖွဲ့အပြင်တိုင်းတားလက်နက်ကင်တပ်ဖွဲ့တွေဖြစ်ကြတဲ့ SSPP SSA တပ်ဖွဲ့ TNLA တပ်ဖွဲ့တို့ကလည်းတွာလာလှောက်ရှားတဲ့နေမြေဖြစ်ပါတယ်။လက်ရှိမှာလည်းကုန်းတာကျေးရွာအတွင်းမှာလက်နက်ကြီးကျင်ဆန်ထိမှန်တဲ့ပြည်သူနေအိမ်14လုံးရှိနေပြီးတော့ပြန်လည်ပြင်ဆင်ဖို့အတွက်အကူအညီတွေလိုအပ်နေပါတယ်ရှင်။
အမျိုးသမီးများပေါ်အကြမ်းဖက်မှုပပျောက်ရေးလှုပ်ရှားဆောင်ရွက်မှုကိုနိုမာလ25ရက်နေ့ကနေဒီဇင်ဘာလ10ရက်နေ့အထိ16ရက်တာလှုပ်ရှားမှုကိုဒီနှစ်မှာလည်းပြန်လည်လှုပ်ဆောင်နေကြပါတယ်။ဒီလှုပ်ရှားမှုကိုတစ်နှစ်ပြီးတစ်နှစ်လှုပ်ဆောင်နေတာကမြန်မာနိုင်ငံအပြင်ကမ္ဘာတစ်ဝှမ်းမှာအမျိုးသမီးတွေပေါ်အကြမ်းဖက်မှုတွေဆက်ပြီးတော့ရှိနေသေးတာကြောင့်ဖြစ်တယ်လို့အမျိုးသမီးအရေးလှုပ်ရှားဆောင်ရွက်နေသူတွေကဆိုကြပါတယ်။လက်ရှိမြန်မာနိုင်ငံမှာရောဘလို့အခြေအနေမျိုးတွေဆက်ပြီးတော့ရှိနေသေးလဲဆိုတာကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးကတင်ဆက်ပေးပါမယ်ရှင်။အမျိုးသမီးတွေအပေါ်နီးမျိုးစုံနဲ့အကြမ်းဖက်မှုတွေပုံမှုဆိုးရွားလာတဲ့အကြောင်းရင်းဟာဖိုးဝါဒကြီးဆိုးတဲ့စနစ်ဆရာနာရှင်စနစ်တွေကြောင့်ဖြစ်တယ်လို့လဲမျိုးသမီးများဖွဲ့ချုပ်မြန်မာနိုင်ငံ WLB နဲ့မျိုးသမီးအရေးတက်ကြွလှုပ်ရှားနေသူတွေကထောက်ပြထားပါတယ်။လက်ရှိမြန်မာနိုင်ငံမှာလည်းမျိုးသမီးတွေကိုဒုတိယတန်းစားပုံစံမျိုးထားထားတဲ့အပြင်လွှဲမားနေတဲ့ဓလေ့ထုံးနှင်းတွေကလည်းမျိုးသမီးတွေအပေါ်နီးမျိုးစုံနဲ့အကြမ်းဖက်မှုတွေချူပေါက်ခံရမှုပုံမှုဆိုးရွားစေတာဖြစ်တယ်လို့ကယံမျိုးသမီးစီယုံထွဲဘက်တွင်မူတဲ့မူအန်ဂျလာကပြောပါတယ်အမျိုးသမီးရဲ့ဖြတ်တန်းမှုကြီးပြင်းမှုကဒုတိယအာဘယ်လိုလဲဒုတိယအတန်းစားပုံစံမျိုးနဲ့ဖြတ်တန်းကြီးပြင်းလာခဲ့ပါတယ်ဆိုကျွန်တော်တို့ဒီခုနလိုမျိုးချို့လွဲမနေတဲ့ဒလိထုံတဲ့အယူအဆသွေးခေါ်ရီဖူဝါရကြီးဆိုးတဲ့ဒီမြန်မာနိုင်ငံရဲ့တွားနေတဲ့ဒီအဓိကကဘောနော်မြန်မာနိုင်ငံရဲ့အခြေအနေတွေကကျွန်တော်တို့ဒီအမျိုးသမီးကိုဒုတိယလူတန်းစားအဖြစ်ဒီတတ်မှတ်ပြီးတော့မှဆက်ဆံဆက်ဆံတယ်တတ်မှတ်ခဲ့တယ်ဆိုတော့ဒီရဲ့ဒလိဒီရဲ့ဒလိတွေကိုကျွန်တော်ကနှစ်ပေါင်း၁၀စုနှစ်များစွာကိုဖြတ်တန်းခဲ့ရတယ်အဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့အတွေ့အခေါ်အယူအဆဒီခေါ်ယူနည်းနည်းရှေးယိုးဆွဲတဲ့တချို့ဟာတွေကပြုတ်ပြင်ပုတ်ပြောင်းလဲပုတ်ခက်ခဲတာတွေလည်းရှိတယ်ဗောနော်အရန်ခေါ်ယူကျိုးသွားယူဗောအဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီအများကြီးဆက်ပြီးစူးစမ်းရအောင်မယ်ဗောနော်လူခွင့်ရေရှုထောင်းရခွဲခြားဆက်ဆံမှုတွေပပျောက်ပြီးအမျိုးသားမျိုးသမီးဒန်းတူညီမျှမှုရရှိကြဖို့မူဝါဒရေးဆွဲပြတင်ပြီးကာကွယ်မြင့်တင်ပေးဖို့နိုင်ငံတော်အစိုးရဆက်ဆက်အပြင်မျိုးသားမျိုးသမီးအလွန်မျိုးစုံကနေစူးစမ်းရမှာဖြစ်တယ်လို့ပြောပါတယ်တော်ရနိုင်ငံရဲ့လူအဖွဲ့အစည်းကဘာလဲဆိုလို့ရှိရင်တောင်းကိုတခင်လင်းကိုဘာလဲဖျားလာအဲ့လိုမျိုးတုံ့ပြန်ချက်တွေနဲ့ပေါ့နော်နှစ်ပေါင်းရာနဲ့တောင်ချီပြီးတော့ထောက်နှစ်ပေါင်းများစွာပေါ့နော်အသားကျလာတဲ့လူအဖွဲ့အစည်းဖြစ်တဲ့အခါကျတော့ဒီမျိုးဖလားအစင်လာတွေတုံ့ပြန်ချက်တွေကြားထဲမှာအသားကျနေရလဲဖြစ်နိုင်ပါတယ်ဆိုတဲ့အခါကျတော့ဒီလူမျိုးအခြေအနေတွေမှာပေါ့နော်အမျိုးသားများကိုယ်တိုင်ကလည်းကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့အမျိုးသမီးများပေါ်မှာဒီလိုအခွင့်အရေးတွေကိုလေးစားတက်လာကိုယ်ကိုယ်တိုင်ကနေပြီးတော့ဝိုင်းပြီးတော့ကူညီတာမျိုးပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးတွေလှုပ်ရှားဖို့လူတွေလို့ကျွန်မကတော့လူပေါင်းတဲ့ဒီမိုကရက်တစ်ပါတီရဲ့တွဲဘက်အထွေထွေတွင်းမှုနည်းနည်းမွေးကမျိုးသမီးတွေပေါ်နီးမျိုးစုံနဲ့အကြမ်းဖက်မှုတွေလျှော့ချသွားစေဖို့အမျိုးသမီးတွေရဲ့အခွင့်အရေးတွေကိုအားလုံးလေးစားလာကြဖို့အမျိုးသားတွေကိုယ်တိုင်ပါဝင်ဖို့တိုက်တွန်းပြောဆိုလိုက်တာဖြစ်ပါတယ်ဒီမျိုးတို့လိုက်အစမှာကျွန်တော်တို့လုပ်ခဲ့ကြသလိုပဲငါတို့ထမင်းငါတို့အလံငါတို့အောင်ပွဲမှာအမျိုးသားတွေကိုယ်တိုင်ထမင်းကိုခေါင်းပေါင်းပေါင်းပြီးထွက်ခဲ့ကြတဲ့အခြေအနေမျိုးဒီအတွေးခေါ်တော်လိုင်းရေးမျိုးကိုအားလုံးကဝိုင်းပြီးတော့ဆက်လက်ပြီးလှုပ်ဆောင်ကြမယ်ဆိုလို့ရှိရင်တော့ခုနကပြောတဲ့ကိစ္စတွေကကျွန်တော်တို့အချိန်ယူကောင်းယူရနိုင်တော့လဲပေါ့နော်တိတ်ပြီးတော့မကြတဲ့ကာလမှာတော့ပျောက်သွားနိုင်တယ်တို့ဒီမျိုးနည်းသွားနိုင်မှာကျွန်မကတော့ယူဆပါတယ်ရှင့်အမျိုးသမီးတွေပေါ်အကြမ်းဖက်မှုတွေကတော့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာစီးပွားရေးဆိုင်ရာဒါမှမဟုတ်တိမ်မိုင်းဆိုင်ရာပုံစံမျိုးမျိုးရှိနိုင်ပြီးမကြာခဏဆိုသလိုမိသားစုတွင်ဒါမှမဟုတ်လုပ်ငန်းခွင်မှာပါရှိနေတာလို့ဆိုကြပါရယ်အမျိုးသမီးများအဖွဲ့မြန်မာနိုင်ငံ WLB အနေနဲ့အမျိုးသမီးတွေပေါ်အကြမ်းဖက်မှုပပျောက်ရေးနေ့မှာတရားမျှတမှုတာဝန်ခံမှုပြည်တွင်ကင်းလွတ်ခွင့်များအဆုံးသတ်ခြင်းဆိုတဲ့ဆောင်းပုံးနဲ့16ရက်တာလှုပ်ရှားမှုဖယ်ကျိုးဖြူလှုပ်ရှားမှုအပါအဝင်တခြားလှုပ်ရှားမှုတွေကိုဒီဇင်ဘာလ10ရက်နေ့အထိလှုပ်သွားမယ်လို့ထုတ်ပြန်ထားပါရယ်မြန်မာနိုင်ငံမှာဆရာနာရှင်လက်ထက်ဆက်ဆက်ကအမျိုးသမီးတွေပေါ်လိင်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေမတရားပြုကျင့်မှုတွေအများကြီးရှိခဲ့ပေမဲ့လည်းကျူးလွန်ခံရသူတွေအတွက်တရားမျှတမှုနဲ့တာဝန်မှုတာဝန်ခံမှုတွေကတော့ဒီနေ့အထိအပြည့်အဝမရရှိသေးသလိုကျူးလွန်သူတွေကတော့တစုံတရာအရေးယူခံရတာမျိုးမရှိသေးဘဲလွတ်မြောက်နေဆဲဖြစ်တယ်လို့ WLB ကထုတ်ပြန်ပြောဆိုထားပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။